မင်္ဂလာပါရှင်တာလွန်ကျိုင်းရဲ့ International Weekly Review အစီအစဉ်ကကြိုဆိုပါတယ်ဒီအစီအစဉ်ဟာကမ္ဘာသတင်းဌာနကြီးတွေမှာတစ်ပတ်အတွင်းဖော်ပြခဲ့တဲ့နောက်ဆုံးရသတင်းတွေထဲကနေစိတ်ဝင်စားဖွယ်ကောင်းတဲ့သတင်းတွေကိုကောက်နှုတ်တင်ဆက်ပေးမယ့်အစီအစဉ်ဖြစ်ပါတယ်ဒီတစ်ပတ်သတင်းကောက်နှုတ်ချက်မှာတော့တရက်မှာ24နာရီလုံးကြီးကိုင်းအင်ကြီးဝတ်ဆင်ထားရတယ်လို့အီကွေဒေါ်သမ္မတရွေးကောက်ပွဲအမျိုးသမီးကိုစလဲလောင်းပြောတဲ့သတင်းအိန္ဒိယကစံတင်ပို့မှုရပ်ဆိုင်းထားပြီးထိုင်းနဲ့ဗီယက်နမ်စံစေးမြင့်တက်မှုကြောင့်မြန်မာနိုင်ငံရဲ့ပြည်ပအစံတင်ပို့မှုမြင့်တက်လာနိုင်တဲ့သတင်းယူကရိန်းကိုဒိမတ်နဲ့နက်သလန်က F-60 တိုက်လေယာဉ်တွေပေးပို့မဲ့အစီအစဉ်အမေရိကန်ခွင့်ပြုတဲ့သတင်းစပိန်နာမည်ကြီးကမ်းခြေတစ်ခုမှာ18နှစ်အရွယ်ဗြိတိန်နိုင်ငံသူကိုအုပ်စုလိုက်မတရားပြုကျင့်ပြီးဗီဒီယိုရိုက်ကူးခဲ့တဲ့ကမ္ဘာလက်ခီးတဲ့6ဦးကိုဖမ်းဆီးခဲ့တဲ့သတင်းကမ္ဘာစစ်တူရင်အဖွဲ့ချုပ်ကလိန်ပြောင်းထားတဲ့အမျိုးသမီးတွေကိုပြိုင်ပွဲကနေတားမြစ်တဲ့စိတ်ဝင်စားပွဲကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။ဤကွေရောသမရရွေးကောက်ပွဲဝင်ပြိုင်မဲ့အမျိုးသမီးကိုစလဲလောင်းအန်ဒရီယာဂွန်ဇာလက်ကသူဟာတရက်မှာ24နာရီကြီးကိုင်းအင်ကြီးဝတ်ပြီးနေနေရတယ်လို့ပြောပါတယ်။ပြီးခဲ့တဲ့သတင်းတစ်ပတ်ကသူ့ရဲ့ Conservative Party ကကိုစလဲလောင်းဖာနန်ဒိုဗီလာဗီဆင်စီယိုဟာမြို့တော်ကွီတိုမှာမဲဆွယ်မှုတစ်ခုပြုလုပ်ခဲ့ပြီးနောက်ဥကောင်းကိုတနက်နေ့၃ချက်ပြစ်ခတ်ခံခဲ့ရပါတယ်။မစ်ဂွန်ဇာလက်36နှစ်ဟာခရစ်စတီယန်ဇူရီတာရဲ့ရွေးကောက်ပွဲဝင်အဖော်အနေနဲ့ဒုသမ္မတရာထူးအတွက်သူ့ပါတီရဲ့ကိုယ်စားလှယ်လောင်းအဖြစ်ရွေးကောက်ပွဲဝင်ပြိုင်မှာဖြစ်ပါတယ်။မစ္စတာဇူရီတာဟာလောက်ချံတက်ဖြတ်ခံလိုက်ရတဲ့မစ္စတာဖာနန်ဒိုဗီလာဗီဆင်စီယိုလိုပဲအကျင့်ပြတ်ခြားစားမှုတွေကိုစုံစမ်းစစ်ဆေးနေတဲ့ဂျာနယ်လစ်တစ်ယောက်ဖြစ်ပါတယ်။ဂျာနယ်လစ်တစ်ယောက်ဖြစ်ပြီးအီကွေဒေါ်အမျိုးသားလွှတ်တော်အဖွဲ့ဝင်တစ်ယောက်ဖြစ်သူမစ္စတာဗီလာဗီဆင်စီယို59နှစ်ဟာဩဂတ်စတ20ရက်မှာကျင်းပတော့မဲ့သမရရွေးကောက်ပွဲမတိုင်ခင်17ရက်အလိုကလောက်ကျန်တက်ဖြတ်ခံခဲ့ရတာဖြစ်ပါတယ်။သူ့ကိုတိုက်ခိုက်သူတွေထဲကတစ်ယောက်ဟာရဲရင်နဲ့အပြန်အလှန်ပစ်ခတ်မှုအတွင်သေဆုံးသွားပြီးအခြားတိုက်ခိုက်သူတချို့ကတော့လွတ်မြောက်သွားခဲ့ပါတယ်။ဤကွေရောမှာအကြမ်းဖက်တိုက်ခိုက်မှုတွေမဖြစ်ပွားတာကြားပြီးဖြစ်ပေမဲ့မကြသေးခင်နှစ်တွေကကိုလံဘီယာနဲ့မက္ကဆီကိုမူရစ်စေဝါခိုင်းတွေကျူးလွန်တဲ့ရာဇဝတ်မှုတွေများပြားလာခဲ့ပါတယ်ဗီလာဗင်ဆင်စီယိုကအကြမ်းဖက်ခြားစားမှုနဲ့ရာဇဝတ်ခိုင်းတွေကိုတိုက်ဖျက်သွားမယ်ဆိုပြီးမဲဆွယ်ခဲ့တာဖြစ်ပါတယ်သူလုံးကြံတက်ဖြတ်ခံရတာဟာနိုင်ငံရေးဆိုင်ရာလုံးကြံတက်ဖြတ်မှုဖြစ်ပြီးမိမိတို့နိုင်ငံဟာမူရစ်စေဝါနိုင်ငံဖြစ်လာကနေနေပြီလို့Miss Gonzalez ကပြောကြပါရယ်ဤကွေရောမှာမကြသေးခင်ကအကြမ်းဖက်တိုက်ခိုက်မှုတွေဟာပုံမှန်လိုဖြစ်လာနေတာကြောင့်သူ့အနေနဲ့လဲဘယ်ချိန်တိုက်ခိုက်လှုပ်ကြံခံရမလဲဆိုတာမသိတာကြောင့်တရက်24နာရီကြီကောင်းအင်ဂျီဝစ်ပြီးနေနေရတယ်လို့ပြောပါရယ် Villa V Sincio တယောက်တက်ဖြတ်ခံလိုက်ရပေမဲ့မဲစာရွက်တွေကိုပုံနှိပ်ထားပြီးသားဖြစ်တာကြောင့်မဲစာရွက်တွေမှာသူ့နာမည်ပါနေအောင်မှာဖြစ်တယ်လို့သိရပါရယ်အိန္ဒိယကစံတင်ပို့မှုရပ်ဆိုင်းလိုက်ပြီးထိုင်းနဲ့ဗီယက်နမ်စံစေးမြင့်တက်လာတာကြောင့်စံဝယ်ယူသူတွေအနေနဲ့အခြားနိုင်ငံတွေဘက်ကိုဦးလှည့်လာခဲ့ကြပါတယ်။ဒါကြောင့်မြန်မာနိုင်ငံရဲ့ပြပစံတင်ပို့မှုမြင့်တက်လာနိုင်တယ်လို့သုံးသပ်ပြောကြားမှုတွေရှိလာတာပါ။ကမ္ဘာတဝန်စံတင်ပို့မှုရော့ကျနေတာကြောင့်မြန်မာနိုင်ငံရဲ့ပြပစံတင်ပို့မှုပိုများလာနိုင်တယ်လို့မြန်မာနိုင်ငံစံစဘာအသင်းချုပ်ရဲ့ဥက္ကဋ္ဌဦးရဲမင်းအောင်ကပြောပါတယ်။မြန်မာနိုင်ငံရဲ့စံတင်ပို့မှုဟာအခုဘန်နာနှစ်ရဲ့ပထမဆုံး၄လတာကာလအတွင်း56ရာခိုင်နှုန်းရော့ကျလာခဲ့ပြီးလက်ရှိကမ္ဘာစံစည်းကွက်အခြေအနေကြောင့်စံတင်ပို့မှုကနေတစ်နှစ်ဒေါ်လာ1ဘီလီယံရရှိရည်မှန်းချက်ပြေဖို့ပိုနှီးဆက်လာနိုင်တယ်လို့သူကပြောပါတယ်။အစိုးရကအရေးသွေးမြင့်စံတွေကိုဦးစားပေးတင်ပို့ဖို့ဆုံးဖြတ်ခဲ့ပြီးနောက်ဧပြီလကနေဇွန်လလအတွင်းမြန်မာနိုင်ငံကပြပကိုစံတန်ချိန်3,200တင်ပို့ခဲ့ပြီးအမေရိကန်ဒေါ်လာ138တန်းပဲရရှိခဲ့တယ်လို့မြန်မာနိုင်ငံစံစဘာအသင်းချုပ်ရဲ့အချက်အလက်တွေကဖော်ပြနေပါတယ်။ဒါပေမဲ့ကမ္ဘာမှာစံတင်ပို့မှုအများဆုံးဖြစ်တဲ့အိန္ဒိယကလာမယ့်နှစ်စံပိုင်းကျင်းပမယ့်ရွေးကောက်ပွဲမတိုင်ခင်ပြည်ရင်းစံစီကိုထိန်းလိုတာကြောင့်ပြည်ပစံတင်ပို့မှုတွေကိုရပ်ဆိုင်းခဲ့တဲ့အတွက်မြန်မာနိုင်ငံအတွက်အလားအလာပိုကောင်းလာခဲ့ပါတယ်။အိန္ဒိယရဲ့စံတင်ပို့မှုရပ်ဆိုင်းလိုက်ပြီးနောက်မှာမြန်မာနိုင်ငံရဲ့ဒေသဆိုင်ရာပြိုင်ဘက်တွေဖြစ်တဲ့ထိုင်းနဲ့ဗီယက်နမ်စံစေးတွေမြင့်တက်သွားခဲ့ပါတယ်။
ကျွန်တော်တို့အနေနဲ့ရေးသွင်းမြန်မာတဲ့ဆန်တွေလောက်ပဲတင်ပို့ဖို့ဆုံးဖြတ်ထားပေးမယ်ကျွန်တော်တို့မှာအားသာချက်ရှိလာမယ်လို့မျှော်လင့်ပါတယ်လို့ဦးရဲမင်းအောင်ကပြောပါတယ်မြန်မာနိုင်ငံဟာနိုင်ငံရေးမငြိမ်သက်မှုကြောင့်စားနပ်ရိက္ခာဖူလုံကြီးအန်ဒီရဲ့ရှိနေတဲ့နိုင်ငံဖြစ်ပေမဲ့ပြည်ပစံတင်ပို့မှုဆိုင်ရာမူဝါဒတွေကတော့ပြည်တွင်းရောက်ချနိုင်မှုကိုထိန်းသိမ်းနိုင်ဖို့ပါ
တရုတ်ဖိလစ်ပိုင်နဲ့ဘယ်ဂျီယမ်တို့ဖြစ်တယ်လို့သိရပါတယ်ကျူးကျော်တိုက်ခိုက်နေတဲ့ရုရှားတပ်တွေကိုခုခံတိုက်ခိုက်ရေးယူကရိန်းကိုဒိမတ်နဲ့နယ်သာလန်တို့က F-60 တိုက်လေယာဉ်တွေပေးပို့ကူညီသွားမယ့်အစီအစဉ်ကိုလေယာဉ်မှူးတွေလေ့ကျင့်သင်ကြားပြီးတာနဲ့ပေးပို့နိုင်တယ်လို့အမေရိကန်ကခွင့်ပြုလိုက်ကြောင်းသိရပါတယ်။လေကြောင်းမှာအင်အားတာလုံနေတဲ့ရုရှားကိုတိုက်ခိုက်ရေးယူကရိန်းကအမေရိကန်နိုင်ငံထုတ် F-60 တိုက်လေယာဉ်တွေပို့ပေးပါလို့တောင်းဆိုနေခဲ့တာကြားပြီးဖြစ်ပါတယ်။ယူကရိန်းလက်ထက်အတပ်ဖွဲ့ဝင်တွေအနေနဲ့ F-60 တိုက်လေယာဉ်မောင်းနှင်ရေးလေ့ကျင့်သင်ကြားပြီးဆိုရနဲ့ဂျာနိုင်ငံကအဲ့ဒီအမျိုးအစားတိုက်လေယာဉ်တွေပေးပို့မှုကိုအမေရိကန်ကခွင့်ပြုပေးသွားမယ်လို့အသိပေးတဲ့အစာတွေကိုအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်ကသက်ဆိုင်ရာနိုင်ငံတွေစီပေးပို့ထားတယ်လို့အမေရိကန်အရာရှိတွေကပြောပါတယ်။ယူကရိန်းအနေနဲ့ရုရှားရဲ့ရန်စတိုက်ခိုက်မှုနဲ့အချုပ်အခြာအာဏာချိုးဖောက်တိုက်ခိုက်မှုတွေကိုခုခံကာကွယ်နိုင်ရေးအရေးကြီးတယ်လို့ဘလင်ကန်ကပြောပါတယ်။ယူကရိန်းတပ်ဖွဲ့ဝင်တွေကို F-60 တိုက်လေယာဉ်မောင်းနှင်တိုက်ခိုက်လာနိုင်အောင်လေ့ကျင့်သင်ကြားပေးမယ့်အစီအစဉ်ကိုအမေရိကန်သမ္မတဂျိုးဘိုင်ဒန်ကမေလာတွင်းကခွင့်ပြုခဲ့ပေးမယ် F-60 တိုက်လေယာဉ်တွေတိုက်ရိုက်ပေးပို့သွားမယ်အစီအစဉ်ကိုတော့ခွင့်မပြုရသေးပါဘူးလောလောဆယ်မှာယူကရိန်းတပ်ဖွဲ့ဝင်တွေအတွက် F-60 တိုက်လေယာဉ်လေ့ကျင့်မှုဆိုင်ရာအဖွဲ့ကိုဒိမတ်နဲ့နယ်သာလန်တို့ကဦးဆောင်နေပါတယ်အမေရိကန်ကတာဝေးပစ်လက်နက်တွေနဲ့တန်ချက်ကာကားတွေအပါအဝင်အစစ်မြင့်လက်နက်တွေကိုယူကရိန်းကိုပေးပို့ကူညီခဲ့ပေးမယ် F-60 တိုက်လေယာဉ်ပေးပို့မယ်အစီအစဉ်ကိုခွင့်ပြုဖို့တွန့်ဆုံနေတာကိုတွေ့ရပါတယ်စပိန်နိုင်ငံကနာမည်ကြီးကမ်းခြေတစ်ခုမှာအသက်16နှစ်အရွယ်ဗြိတိန်နိုင်ငံသူတစ်ယောက်ကိုအုပ်စုလိုက်မရင်းကျင်းခဲ့တယ်လို့ဆွဆွဲခံရပြီးနောက်ပြင်သစ်နိုင်ငံသားကဘာလက်ခီးတဲ့9ဦးနဲ့ဆွစ်ဇာလန်နိုင်ငံသားကဘာလက်ခီးတဲ့2ဦးဖမ်းဆီးခံထားရပါတယ်မာလော့ကာကျောမော်ကကဘာလက်ခီးသည်တွေချာရေပန်းစားတဲ့ကယ်ဗီယာမြို့မှာစပိန်ရဲတပ်ဖွဲ့ကအဲ့ဒီကဘာလက်ခီးသည်တွေကိုဩဂတ်လ16ရက်ကဖမ်းဆီးခဲ့တာဖြစ်ပါတယ်။သူတို့ရဲ့တားကောင်ဖြစ်ခဲ့ရတဲ့အမျိုးသမီးလေးဟာဩဂတ်လ14ရက်ကအဲ့ဒီကဘာလက်ခီးသွားတွေထဲကတယောက်နဲ့ဟိုတယ်ကိုလိုက်သွားခဲ့ပြီးနောက်6ရက်စလုံးကသူ့ကိုလိမ်ပိုင်းဆိုင်ရာအကြမ်းဖက်တိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်။တန်တရာရှိသူတယောက်ရဲ့ဖုန်းထဲမှာကောင်မလေးကိုလိမ်ပိုင်းဆိုင်ရာအကြမ်းဖက်နေပုံမှတ်တမ်းဗီဒီယိုတစ်ခုကိုလည်းတွေ့ရှိထားတယ်လို့ရဲတပ်ဖွဲ့ကပြောပါတယ်။အသက်20ကျော်အရွယ်ပြင်သစ်နိုင်ငံသားတွေနဲ့ဆွစ်ဇာလန်နိုင်ငံသားတို့ကိုအခင်းဖြစ်ပြီးမကြာခင်ဖမ်းဆီးနိုင်ခဲ့တာပါ။ရဲတပ်ဖွဲ့ကနာမည်ဖော်ပြမထားတဲ့ဗြိတိန်နိုင်ငံသူလေးကတော့စေယုံကိုချက်ချင်းတင်ပို့ခဲ့ရတယ်လို့သိရပါတယ်။တန်တရာရှိသူ6ယောက်စလုံးကိုဆက်လက်ထိန်းသိမ်းထားပြီးစုံစမ်းစစ်ဆေးမှုတွေဆက်လက်လုပ်နေဆဲပဲဖြစ်တာကြောင့်တရားဝင်ဆွဲချက်မတင်ရသေးပါဘူး။ဒါဟာအဲ့ဒီကြုံမမာဖြစ်ပွားခဲ့တဲ့ဒုတိယမြောက်မရိမှုဖြစ်ပြီးဇူလိုင်လလယ်ပိုင်းကလည်းမာလော့ကာကဟိုတယ်တစ်ခုမှာအသက်16နှစ်အရွယ်ဂျာမန်မိန်းကလေးတစ်ယောက်ကိုဂျာမန်လူငယ်6ယောက်ကအုပ်စုလိုက်မရိချင်းမှုဖြစ်ပွားခဲ့ပါတယ်။စပိန်နိုင်ငံရဲ့ဥပဒေအရအုပ်စုလိုက်မရိချင်းမှုမှာပါဝင်သူတွေဟာထောင်ဒဏ်15နှစ်အထိကြာခံရနိုင်ပါတယ်။ကမ္ဘာစစ်တူရင်အဖွဲ့ချုပ်ကလိန်ပြောင်းလဲမှုကိုတရားဝင်စစ်စစ်အကဲဖြတ်မှုမလုပ်ရသေးခင်အထိသူတို့အဖွဲ့ချုပ်ကအမျိုးသမီးတွေအတွက်ကျင်းပတဲ့ပြိုင်ပွဲတွေမှာလိန်ပြောင်းလဲထားတဲ့အမျိုးသမီးတွေပါဝင်ရှင်ပြိုင်ခွင့်မရှိဘူးလို့ဆုံးဖြတ်လိုက်ပါတယ်။ဆွစ်ဇာလန်နိုင်ငံအခြေစိုက်ကမ္ဘာစစ်တူရင်အဖွဲ့ချုပ် FIDE ကမကြသေးခင်ရက်ပိုင်းကထုတ်ပြန်တဲ့ဆုံးဖြတ်ချက်ကိုလိန်တူချစ်ခင်သူတွေသားမကသူတို့ရဲ့အခွင့်အရေးအတွက်တက်ကြွလှုပ်ရှားသူတွေကပါပြစ်တင်ဝေဖန်ခဲ့ကြတာပါ။မိမိတို့အဖွဲ့ချုပ်ရဲ့အဖွဲ့ဝင်တွေဟာလိန်ပြောင်းလဲထားတဲ့ပြိုင်ပွဲဝင်တွေကိုအတိအမှတ်ပြုပေးရင်တောင်းဆိုချက်တွေအများကြီးလက်ခံရရှိထားပေမဲ့လိန်ပြောင်းလဲထားတဲ့ပြိုင်ပွဲဝင်တယောက်ချင်းစီရဲ့အခြေအနေတွေကိုလေ့လာပြီးမှပြိုင်ပွဲဝင်ခွင့်ပေးမပေးဆုံးဖြတ်နိုင်မှာဖြစ်ပြီး
นั่นเองเราเชิญจานายเนื้อลูกกระบะสุดยิ่งพวยจุกับเปียววารีลิงเปียงเล่มูกับเปียงเวอเวงเตียวเย่หนีทานเองอนาคตเปียงเวอเวงกุยอปอติดต่อตาแต่ยังมูชีราจาวลิงเปียงเล่ทารีจาวตาสัญญาท้าวท้ากูตีปิวบีมาเปียงเวอเวงกุยปิวโลยามาพิจเดลูไอฝ่ายที่กับเปียววารีไอฝ่ายที่อันนี้เนี่ยน่าจะส่งเพื่อจำจางเกณฑ์เชิงที่อันนี้ตาอันเพื่อกับมิวดมีอันเพื่อเปียงเล่ทารีอันนี้เนี่ยมิมิโรจิมูจิมปาร์เร อันนี้ต้องมีสิทธิ์ยืนเปียงเวอร์มาป้าวงกุญยาชิมาพ่อพูดลูกไอฝ่ายที่ยืนทุกเปียงชิมาพ่อพี่ท้าวารีอันนี้ตาเพื่อเลี้ยงเปียงเล่ไรเดออันนี้ต้องมีสิทธิ์ยืนแชมเปียนวิโก้เล่แชมเปียนเพื่อตั้มมังบุกันีเพื่อชาตัวมาพิจเดลูไอฝ่ายที่ยืนกับเปียวารีปีเกเรลากะกระบะสเปนซีเปียงเวอร์พ่อเจ้ากันเลยอันนี้ตาเพื่อมวยลาบีอันนี้ต้องมีเดียวเพียงเลี้ยงเปียงเล่ท้าดุรีเปียงเวอร์วงกุญมีสิบบุลูส่งเพื่อเคราจาว ลิงดูส่งมาดูเรนเน่ลิงเปียงเล่ท้าดุริกะการกวดเขจาวารีตอนนี้จะยังอินานิชเน่วิกฤตบิวซิสเซงานีออกัสลาจัดยาปัจจุบันกบาดวามาพิพากษาเขเรทูชาพิเศษเนโกซูซีเดนเซปิเกราพิพารีดีซิเซฮะเปอร์เซนต์ในงูนีไรเดนเซปิราพิโลนาวปัจจุบันเล่สามยอดจิชูอาเปจาบาวเช ตลอดใจเหตุเรื่องทั่วโลกมุริกุโร่เฟซบุ๊กเทเลกราฟอินสตาแกรมทวิตเตอร์เนี่ยตลอดใจเหตุเว็บไซต์สามย่านเนี่ยตลอดใจแอปพลิเคชันมาเลยเมื่ออยากพัฒนาใหม่ๆจิชูอาเปเกเรตเวจิสุเตมาริเช่น